အားလုံးပဲသင်တန်းစတင်အောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပန်းရှင်ပြတဲ့ဘုရားရှင်အားနမောတတ3ချိန်ရွတ်ဆိုပြီးတော့ရှိခိုးပူဇော်ဘုမြော်မှန်လျှော့ကြောချပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့သူဒီနေ့နာမည်အားလုံးမင်္ဂလာပါဒီနေ့2021ခုနှစ်3လပိုင်း2ရက်အာရမဏပစ္စည်းအာရမဏတ္တိပေါ့နော်အာရမဏပစ္စည်းအာရမဏပစ္စည်းကအာယုံနဲ့ပတ်သက်ပြီးသူပြောတာမို့လို့သူတို့ရူပယုံသတ္တယုံကန္တာယုံရာသယုံဟောထဘယုံဓမ္မယုံအာယုံ6ပါအဲ့ဒီအာယုံ6ပါးထဲမှာဓမ္မယုံလေးကနည်းနည်းများတယ်သူကစိတ်ကူးတာနဲ့ပတ်သက်ပြီးဖြစ်တဲ့အရာမို့လို့ဓမ္မယုံကတိစိတ်ဒီအာယုံနဲ့ပတ်သက်ပေါ့နော်ထူးဆန်းတာကဥစဉ်တော့ရုပ်ကိုပဲအာယုံပြုတာမဟုတ်ဘူးနာမ်ကိုလည်းအာယုံပြုနိုင်တယ်အဲ့ဒီနာမ်ထဲမှာစိတ်ဆိုတဲ့နာမ်ဝင်ဥစဉ်တော့အာယုံပြုတယ်ဘယ်လိုစိတ်မျိုးဆိုရင်89ဆိုတော့ကုသိုလ်လည်းဟုတ်မယ်အာကုသိုလ်လည်းဟုတ်မယ်ပေါ့နော်ပြီးတော့နေစေတသိက်52ပါးအဲ့ဒီ52ပါးကိုလည်းပဲဓမ္မယုံလို့ခေါ်တယ်တွေ့တဲ့မှာဥစဉ်တော့လောဘဖြစ်တယ်ပေါ့နော်မမြင်ဖူးပေမဲ့မကြားဖူးပေမဲ့စိတ်ထဲမှာလိုချင်နေတာမျိုးတွေတွေ့ပြီးတော့လေပုံဖော်နေတာမျိုးတွေအဲ့ဒါအားလုံးကစိတ်တွေစေတသိက်တွေနဲ့ဆိုင်တယ်ပြီးတော့ပတာရယုတ်5ပါးပတာရယုတ်5ပါးဆိုတာသက္ခုပတာရသောတာပတာရကာဏပတာရစေဝပတာရကာယပတာရခေါ်တယ်မျက်စိနားနှာခေါင်းရှာကိုယ်ပေါ့နော်ပြီးတော့လေဒုက္ခမယုတ်16ပါးဒါလည်းပဲဓမ္မယုံပဲเนาะပြီးရင်နံပါတ်5နိဗ္ဗာန်လည်းအောင်ထဲမှာပါတယ်သူလည်းပဲဓမ္မယုံပဲအဲ့ဒါကြောင့်ကိုယ်တွေ့ဘူးစိတ်တွေဟာနိဗ္ဗာန်ကိုအာရုံပြုတယ်မဲစိတ်ဖို့စိတ်တွေဟာနိဗ္ဗာန်ကိုအာရုံပြုတယ်အဲ့လိုအာရုံပြုတဲ့အခါမှာမျက်စိနဲ့နားနဲ့နှာခေါင်းနဲ့ရှားနဲ့ကိုယ်နဲ့မဟုတ်ဘူးဓမ္မခေါ်တဲ့အာယုံနဲ့ပြီးတော့နံပါတ်6ပြဉ္ဉ္ဆိုတာနာမည်ပေါ့နော်နာမည်ကိုလည်းအောင်ပြုနိုင်တယ်နာမည်ဆိုတာမြင်ရတာမဟုတ်ဘူးဆိုပါတော့ရန်ကုန်နားကြားလိုက်တာနဲ့အော်တိုစိတ်ထဲမှာပေါ်နေတယ်အဲ့ဒါအလုံးဒီဓမ္မယုံလို့ခေါ်တယ်ဓမ္မယုံကစုစုပေါင်း6မျိုးရှိတယ်ပေါ့နော်အဲ့ဆိုရင်အာယုံ6ပါးမှာရူပယုံသူကမြင်စရာတတ္တယုံသူကကြားစရာဂန္ဓာယုံသူကအနံ့ရစရာရတယုံသူကစားစရာဖောထဘာယုံထိစရာဓမ္မယုံကတွေးစရာထဲမှာစိတ်စေတသိက်ခေါ်တဲ့နာမ်လည်းပါတယ်ပတာရဒုက္ခမခေါ်တဲ့ယုတ်လည်းပါတယ်
နိဗ္ဗာန်လည်းပါတယ်ပြီးတော့ပညာလည်းပါတယ်အဲကြောင့်အာရမဏတတ္တိဟာတော်တော်စွမ်းနေပြောရမှာသူအာယုံမပြုတ်နိုင်တာမရှိဘူးတချို့ကမေးမှာပေါ့နော်နိဗ္ဗာန်ဆိုတာဘယ်လိုဟာမျိုးလဲပေါ့လေတေချာတာကတော့ပုထုဇဉ်ပုဂ္ဂိုလ်တွေကနိဗ္ဗာန်အာယုံမပြုတ်နိုင်ဘူးစတုမေကညာနေနာသေစီကာတဗံတဲ့မလီဘာကသာနိဗ္ဗာန်ကိုအောင်ပြုနိုင်တာအဲ့ဒါကြောင့်ပုထုဇဉ်တွေကလေသူတို့ရဲ့အတွေ့အထဲမှာပေါ်မလာတဲ့အရာကိုရှိတယ်လို့မထင်ဘူးဒီတိုင်းပဲနောက်ဘဝဆိုကိုကမြင်ရတာမဟုတ်ဘူးလေမြင်ရတာကရူပယုံနဲ့မြင်တယ်မြင်စရာကိုအဲ့ဆိုတော်တန်ယုံလူတွေကမယုံကြဘူးအဲ့ဒါကဓမ္မယုံရဲ့အလောက်အဲ့ကြောင့်အသိပညာကျွယ်ဝလာလေအတွေ့ကမှန်ကန်လေအတွေ့မှန်ကန်လေအရာဝတ္ထုကိုလက်ခံဖို့လွယ်ကူလေပေါ့နော်အဲ့ဆိုရူပယုံသတ္တကန္တရတ္တဘောဓဘာယုံဓမ္မဆိုအာယုံ6ပါးအဲ့ဒီအာယုံ6ပါးကရူပယတနာစက္ခုဝိညာဏဓာတုယမြင်စေတဲ့တတိကမတူပေါ့နော်အခုကတော့သူအာရမဏတတိကိုပြောတာမြင်စရာကမြင်တဲ့စိတ်ကိုဖြစ်စေတယ်မျက်စိပိတ်ထားယုံနဲ့မြင်တဲ့စိတ်ကိုဖြစ်စေနေစမ်းရှိတာမဟုတ်ဘူးမျက်စိကိုဖွင့်မှမြင်တာအဲ့ဆိုနောက်ထပ်တတိလေးတစ်ခုဦးဇင်းတို့ထပ်ပြောမှရမှာအဲ့ဒါကပုရိဇာတအာရမဏပစ္စည်းကိုပြောရင်ပုရိဇာတကိုခြံခဲ့လို့မရဘူးအာရမဏထက်ပုရိဇာတကပိုများတယ်အာရမဏမှာကြတော့ရူပယတနာစက္ခုဝိညာဏဓာတုရောပဲသူပြောတာလေဥပမာကြတော့အဲ့လိုမဟုတ်ဘူးစက္ခာယတနံစက္ခုဝိညာဏဓာတုယတန်ပြတဲ့ကနေစဓမ္မနံပုရိဇာတပစ္စေနာပစ္စယောအဲ့ဆိုတော့စက္ခာယတနံလေးကိုလည်းမှထည့်လိုက်မယ်အဲ့ဒါကစက္ခုဒါကိုဘာသာပြန်ရင်မျက်စိမြင်စိတ်မဖြစ်ခင်ကလေးကမျက်စိပါလာတယ်တဲ့အဲ့ဒါကပုရိဇာတတတ္တိပဲမျက်စိရှိမရှိမြင်စရာကအပြင်မှာရှိနေပြီသားတဲ့ဒါလည်းပုရိဇာတတတ္တိပဲဟုတ်ပြီနော်ရှစ်ဖြစ်နေတာပြောတာနော်အဲ့ဆိုစလို့မျက်စိကိုဖွင့်ချလိုက်မယ်ဗျာဒီမျက်စိကအခုလက်ရှိကမျက်စိပိတ်တာမျက်စိပိတ်ထားရင်မျက်စိမဖြစ်သေးဘူးဟုတ်ပြီနော်ဒါဆိုရင်စလို့ကြည့်မယ်တတ္တဒီရူပယုံအပြင်မှာမြင်စရာရှိနေပြီသားမျက်စိဖွင့်ပိတ်မြင်စရာရှိပြီသားပြီးတော့ဥစဉ်မှာမျက်စိကကန်းနေတာမဟုတ်ဘူးလေမျက်စိကရှိနေတယ်ပိတ်ထားလို့အဲမြင်စိတ်ဖြစ်သေးဘူးဒါဆိုရင်မြင်စိတ်မဖြစ်ခင်ကတည်းကအရင်ဖြစ်နေနေတာကိုပုရိဇာတလို့ခေါ်တယ်ပုရိဇာတပုရိကအရင်ဗမာဘာသာပြန်ရှေ့လို့ဘာသာပြန်တယ်ဇာတကဖြစ်နေနေတာကြည့်လေရူပယုံမြင်စိတ်မဖြစ်ခင်ကတည်းကအရင်ဖြစ်နေပြီသားပြီးတော့မျက်စိမြင်စိတ်မဖြစ်ခင်ကတည်းကဖြစ်နေပြီသားအဲ့ဒါဘာခေါ်ပုရိဇာတခေါ်တယ်အဲ့ဒါတတ္တိတစ်မျိုးပဲအဲကြောင့်မြင်စရာလည်းတတ္တိပဲမျက်စိလည်းတတ္တိပဲအဲ့ဒီတတ္တိနှစ်ခုသွားပေါင်းတယ်အဲ့ဒါဥစဉ်တော့ပရိစ္ဆသမနဲ့ကြည့်မယ်ဆိုရင်တော့သာလာယရဏပစ္စယဖတ်တော့အာရဏကဖတ်တာနဲ့တော့တွေ့တာဆိုပါစို့အာရဏဆိုတာစက္ခာယရဏမျက်စိနားနှာခေါင်းရှာကိုဆိုလိုတာမျက်စိပိတ်ထားတယ်ဖွင့်ထလိုက်တယ်ဖွင့်နေတော့ဘာဖြစ်မလဲမြင်တယ်မျက်စိကိုဖွင့်တော့မြင်တယ်အဲ့ဒါဖတ်တာခေါ်တယ်သွားကြည့်တာအဲ့ဒါလူရဲ့ပြောတယ်ကြည့်တယ်တကယ်တော့မဟုတ်ထိတာအဲ့ဒါဖတ်တာအဲ့ဒါသာလာယရဏပစ္စယဖတ်တော့မှစက္ခာယရဏကရူပယရဏကိုသွားထိတဲ့အခါမှာဘာဖြစ်လဲမြင်စိတ်ဖြစ်တယ်အဲ့ဒီမြင်စိတ်ဖြစ်တာကိုဘာဟောအာယုံမြင်ဖြစ်တာမလို့အာရမဏတတ္တိလို့ခေါ်တယ်ဒါပေမဲ့အဲ့စိတ်စဉ်ဖြစ်တာကြတော့နောက်ထပ်တတ္တိတစ်ခုပြောလို့ရသေးတယ်အနန္တရမနန္တရတတ္တိအဲ့ဒါဥစဉ်လို့အနန္တရတတ္တိရောက်ရင်လေမြင်စိတ်ဖြစ်ပုံလေးကိုတစ်ဆင့်စီပြောပြမယ်ဘယ်လိုလုပ်ပြီးတော့မြင်တဲ့စိတ်မျက်စိမှာပေါ့နော်အာယုံလေးထင်လာတဲ့အခါမှာဘာဖြစ်လို့မြင်တဲ့စိတ်ကဖြစ်လာလဲဒါကိုအဖြူပါဒါကိုအနီပါလို့ဘာလို့သိသွားတာလဲသိချူစမ်းတာပဲမျက်စိကမြင်တာပဲရှိတာလေဆိုပါစို့ဒီမှာမျက်စိကမြင်တာပဲဘာဖြစ်လို့အဖြူတွေအနီတွေအပြာတွေအဝါတွေပြောရတာလဲ
အဲ့ဒါကြတော့အနန္တရနဲ့ဆိုင်တယ်ဗျာဒါဥစဉ်အနန္တရမှာသွားပြောမှာပေါ့နော်အခုတော့မပြောသေးဘူးဒါကြောင့်မို့သူပြောတာကရူပါယတနံသက္ခုဝိညာဏဓာတုယတဲ့အာရမဏလို့ပြောရင်မူရင်းကရူပဝန္တတခန္ဓာရောရတ္တယောဖောထပါယုံဆိုတဲ့အာယုံ6ပါးပဲအဲ့ဒီအာယုံကတဲ့မြင်တဲ့စိတ်ကိုဖြစ်စေနိုင်တယ်တဲ့အဲ့ဒီတတိကိုဘာဟောအာရမဏတတိတဲ့ဟုတ်ပြီနော်အဲ့ဒီမြင်တဲ့စိတ်ကိုဖြစ်စေတဲ့အခါမှာမြင်မဲ့ပုဂ္ဂိုလ်မှာအခန္ဓာပါရှိလဲဆိုရင်မျက်စိရှိရပါတယ်တဲ့မမြင်ခင်မျက်စိရှိရတာမဟုတ်သူ့ကိုဥရိသတာအဲ့ဆိုမျက်စိကမြင်တဲ့အခါမှာတစ်အာရမဏနှစ်ဥရိသတာစိတ်ဖြစ်စဉ်ပြောမယ်ဆိုရင်သုံးအနန္တရမြင်စိတ်နော်အဲ့မြင်လို့ချစ်တယ်မြင်လို့ကြိုက်တယ်ဆိုတဲ့စကားလုံးကြောင်းကြည့်မယ်ဒီမှာနော်မြင်စိတ်ပါမြင်လို့ချစ်ပြောင်းသွားပြီတတိကမြင်တာတခြားချစ်တာတခြားကြည့်အောင်အဲ့ဆိုရင်ရူပယုံကအာရမဏတတိမျက်စိကပုရိသတာတတိမြင်တဲ့စိတ်ကြတော့အနန္တရသမဏန္တရတတိချစ်တာမြင်လို့ချစ်တာချစ်တာနဲ့မြင်တာမတူဘူးဒါပေမဲ့မြင်မှချစ်လို့ရတယ်အဲ့ဒါဥစဉ်လို့အနန္တရတတိမှာဆိုရင်သူကသက္ခုဒွါရဝိတိမျက်စိကိုမှီပြီးဖြစ်တဲ့စိတ်အစဉ်ပေါ့နော်အဲ့ဆိုရင်ချစ်တဲ့ဆိုတဲ့စကားလုံးကြတော့အဲ့ဒါကြတော့ဟေတုတတိအဲ့ဒီဟေတုတတိကလောဘဟေတုလောဘဟေတုအဲ့ဆို24ပစ္စည်းကိုဦးဇင်းတို့အသေးစိတ်မသွားသေးဘူးပေါ့နော်မြင်တဲ့အချိန်မှတောင်မှတတိတွေအများကြီးရှိနေတာအဲ့ကြောင့်တော်တာမပြောက်ဘူးရှိလိုက်လေအာရမဏပုရိသတာအနန္တရာသမဏန္တရာပြီးရင်ဟေတုစိတ်တွေကစိတ်တွေနဲ့အတူဖြစ်ရင်ဘာဇာတာအညမညာလာအောင်မှာဟုတ်ပြီနော်ဒါဥစဉ်တို့ကကြိုပြောထားတာအာရမဏကိုပြောတဲ့အခါမှာလူတွေရဲ့အတွေ့အကြုံမှာပေါ့နော်မြင်တဲ့အခါမှာအာရမဏတတိတစ်ခုတည်းရှိတဲ့ထင်မှာဆိုလို့မဟုတ်ဘူးအာရမဏတတိနဲ့ဟေတုတတိသွားပေါင်းရင်ထပ်မြင်ကျင်လာတယ်ထပ်ကြားကျင်လာတယ်ထပ်လိုချင်တယ်ထပ်စားကျင်တယ်ထပ်သုံးကျင်တယ်ထပ်ဝဲကျင်တယ်ထပ်တွေးကျင်တယ်အာယုံကထပ်တွေးကျင်တာမဟုတ်ဘူးဟေတုကထပ်တွေးကျင်တာဟုတ်ပြီနော်အဲ့ဆိုရင်ရူပယတနံသက္ခုဝိညာဏဓာတုယာဆိုတဲ့ပါဠိစကားအရာကြည့်မယ်ဆိုရင်ရူပယုံကမြင်တဲ့စိတ်ကိုဖြစ်စေတယ်ဆိုတာကြော်သွားလဲဆိုရင်မျက်စိကိုကြော်သွားတာမျက်စိကအာယုံကိုမြင်မှမြင်တဲ့စိတ်ဖြစ်တာအဲ့လိုပြောမှပြည့်စုံတာအဲ့ဒါကြတော့ပရိစ္ဆေသမုပ္ပါဒ်နဲ့ကြည့်မယ်ဆိုရင်တော့သာလာယတနာပစ္စယဖတ်တော့အဲ့ဒီဖတ်တာဖြစ်မှာဘာဖြစ်မလဲဝေဒနာကြိုက်တာမကြိုက်တာဖြစ်မှာဟုတ်ပြီနော်ဒါရူပါယုံဒီတိုင်းပဲတတ္တဆိုရင်နားနဲ့ဆိုင်မယ်ခန္ဓာယုံဆိုရင်အနတ်နဲ့ဆိုင်မယ်တကယ်လို့မြတ်ပေါ့နော်ဒီထက်မှာအဘိဓမ္မာတက်ဖို့တဲ့လူတွေပါရင်ဝီထိခေါ်တဲ့စိတ်ရဖြစ်စဉ်ကိုပြန်ကြည့်တဲ့အခါမှာမြင်စိတ်တစ်ခုဖြစ်ဖို့အတွက်ဘယ်အရာတွေလိုအပ်တယ်လဲလို့မေးရင်သူတို့သိတယ်ဗျတိမျက်စိလိုအပ်တယ်သူကမူရင်းမျက်စိမရှိဘဲနဲ့ဘာမှမမြင်ဘူးနှစ်ရူပယုံအဲ့ဒီမျက်စိနဲ့ရူပယုံအတွက်ဖတ်တာထိဖို့ဘာလို့လဲဆိုရင်အာလောကခေါ်တဲ့အလင်းရောင်ရှိရတယ်နာယံရှိတာမှန်တယ်မျက်စိရှိတာမှန်တယ်မိပိတ်ထားရင်အမြင်မြန်ဘူးအဲ့ဒါကြောင့်ဘာလို့ပြရလဲဆိုရင်အလင်းရောင်မီးဆိုရင်ထုံပြရမှာပေါ့နော်အဲ့ဆိုရင်သက္ခုပတာရရူပယုံအာလောကဒါနဲ့များသေးဘူးမနတိကာရအာယုံဆက်ရပါတယ်အဲ့ဒါမှဘာဖြစ်မလဲဖတ်တာဖြစ်တယ်ဒါကဘယ်မှာသင်မှသိမှာပေါ့နော်အမြင်နေနဲ့ပြောတာပါဒီမှာကျတော့အာရမဏတတိမှာကျတော့လွယ်လွယ်ကူပဲသူပြောလိုက်တယ်ရူပယုံကမြင်တဲ့စိတ်ကိုဖြစ်စေတယ်တဲ့တကယ်ဘယ်မှာသင်ထားတဲ့ပုံကိုကျတော့မြင်တဲ့စိတ်တန်းဖြစ်တာမဟုတ်ဘူးတဲ့သက္ကုပတာရရူပယုံအာလောကမနတိကာရရှိမှမြင်စိတ်ဖြစ်တာ
အဲ့ဒါဆိုရင်ဆိုတော့ပဋ္ဌာန်းသင်တာပဲဖြစ်ဖြစ်အဘိဓမ္မာကိုသင်တာပဲဖြစ်ဖြစ်သူများမြင်တာတဲ့ကိုမြင်တတ်လာတယ်သူများသိတာတဲ့ကိုပိုသိလာတယ်ဒါပေမဲ့မတူတာကသူများကမြင်တဲ့အခါမှာမာနတွေလာတတ်တယ်ငါမြင်တယ်လို့ဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေပဋ္ဌာန်းသင်တဲ့ပုဂ္ဂိုလ်ကြတော့ငါမြင်တယ်လို့မထင်ဘူးရုပ်နာနဲ့ထိတွေ့တယ်လို့သိလာတာဗျအဲ့ဒါကွာသွားတာဗျနော်အဲ့ဆိုရင်ရူပါယုံသတ္တယုံကန္တရတ္တဖောဋ္ဌပယုံအဲ့ဒါကပါဠိ5မျိုးပေါ့နော်ပြီးတော့ရူပါယနာတတ္တနာကန္တရတ္တနာဖောဋ္ဌပယနာမနောဓာတုယသဗ္ဗေဓမ္မမနောဝိညာဏဓာတုယအဲ့ပါဠိ2ခုရှိတယ်အဲ့ဒါကဓမ္မယုံကိုဖော်ပြပါတယ်နောက်ထပ်တစ်ခုကယံယံဓမ္မအာရဘရေရေဓမ္မဩပေဇန္တိစေတစေတကဓမ္မတေတေဓမ္မတေတံတေတံဓမ္မနံအာရမဏပိစေနပိစီယဒါလေးကတော့သိသိကြရှင်းပါရမယ်ဘာဖြစ်လို့လဲဆိုတော့လူတွေကမမြင်ပဲလဲတွေးနေတတ်တာ哦အဲ့ဆိုရင်တွေးမိမှားရင်ကံတွေမြန်ဖြစ်လာမလားအာကုသိုလ်စက်တက်ဖြစ်နေမလားဆိုတာသိထားဖို့လိုတယ်အဲ့လိုသိတော့ဘာဖြစ်လဲတွေးတင်တာပဲတွေးမှာပေါ့နော်ရမယ်နော်ဒါဆိုရင်ဒီမှာဆိုရင်သူကရူပါယုံအတိုင်းတဲ့သကုပ္ပတာရခေါ်တဲ့မျက်စိကအခန်းတဲ့မြင်စိတ်ကအပွင့်တဲ့လာတိုက်လို့ခံတယ်ဘာဖြစ်လဲစိတ်ကပွင့်တယ်ဒါကဦးဇင်းတို့တရားပြတဲ့ပုံကိုယ်တွေပြောတဲ့အခါမှာကြားရင်နားလည်ဖို့ဒါကိုကြတော့အတိုက်ဓာတ်လို့ခေါ်တယ်အာယုံကအတိုက်ဓာတ်ပတာရခေါ်တဲ့မျက်စိနားနှာခေါင်းရှာကိုကအခန်းဓာတ်မြင်စိတ်ကြားစိတ်စတဲ့စိတ်တွေကအပွင့်ဓာတ်လို့ခေါ်တယ်ဒါဦးဇင်းတို့တရားနာတဲ့အခါမှာသို့မဟုတ်ရိပ်သာဝင်တဲ့အခါမှာယုံနံကိုကွဲပြားအောင်ဆရာတော်ကြီးပြောပြီးဆိုရင်အတိုက်ဓာတ်ရှိတယ်အခန်းဓာတ်ရှိတယ်အပွင့်ဓာတ်ရှိတယ်ဒါတွေကငါမဟုတ်ဘူးသူမဟုတ်ဘူးအကြောင်းနဲ့အကျိုးယုံနဲ့နံဖြစ်တယ်လို့ပြောတဲ့အခါမှာဘာတွေပြောပါလဲလို့မသိဘဲနေမှာဆိုလို့ဒါဦးဇင်းတို့ပြောပြပေးတာပေါ့နော်အခုဦးဇင်းတို့ဆက်ပြောမှာကယံယံဓမ္မအာရဘရေရေဓမ္မဩပေဇန္တိစေတစေတတိကဓမ္မတေတေဓမ္မတေတံတေတံဓမ္မနံအာရမဏပိစေနပိစေယအဲ့ဒီပါဠိလေးကိုဦးဇင်းတို့ပညာဝါဒကိုအခြေခံပြီးပြောပြမယ်သူရဲ့ပါဠိကအဓိပ္ပာယ်လေးရင်ပြောမှာပေါ့နော်ယံဓမ္မအာရဘဒါကယံဓမ္မအာရဘအာယုံပြုတယ်ဟုတ်ပြီနော်ယံဓမ္မဆိုတာဘယ်အာယုံလို့ဘယ်သူမှပြောလို့မရဘူးဒါကိုယံလို့ပါဠိမှာတွေ့ရင်ပေါ့နော်ဦးဇင်းတို့အင်္ဂလိပ်စကားလေးနည်းနည်းနားလည်ထားတဲ့ပုံကိုယ်တင်ဖို့တဲ့ပုံကိုယ်ဆိုရင်နားလည်လွယ်တာပေါ့နော် article ဆိုတာအင်္ဂလိပ်စကားမှာရှိပါတယ် a ရှိမယ် n ရှိမယ် there ရှိမယ် there ဆိုတာ th ပေါ့နော်သူက a cat ကြောင်တကောင်လို့ပြောရင်ဘယ်ကြောင်ဆိုလို့ပြောလို့မရဘူး the cat သူလည်းကြောင်တကောင်ပဲ a cat လည်းကြောင်တကောင်ပဲဒါပေမဲ့ဘယ်ကြောင်ဆိုတာကိုရည်ရွယ်ချက်မရှိဘဲနဲ့ကြောင်လို့ပဲပြောရင်သူကမသိကြဘူးအဲကြောင့် non definite the cat ပြောရင်ဒီမှာရှိတဲ့ကြောင်ဒီတိုင်းမှာပါဠိမှာယံလို့ပြောရင် a သို့မဟုတ် n နဲ့တူတယ်တေတေတို့တန်တို့တွေ့ရင်အဲ့ဒါကြတော့ there နဲ့တူတယ်တဗုဒ္ဓဒါဆိုသိကြတယ်ဒါဘုရားပြောတာပဲဟုတ်ပြီနော်အဲ့ဆိုရင်ယံဓမ္မအာရဘလူတယောက်နဲ့တယောက်မတူဘူးဘုရားကတိကျပြောကြလို့ဘုရားမလဲဗျာဘုရားပဲတိကျပြောအောင်မှာပေါ့တော်တော်ဒီလောက်များလာရေမြင်တဲ့အခါမှာဗန်စိတ်ဖြစ်ပါတယ်နေတဲ့အခါမှာဘယ်လိုတွေးပါလဲအဲ့လိုတော့ပြောလို့မရဘူးလေလူ10ယောက်ထိုင်နေတယ်10မျိုးတွေးနေမှာပေါ့အခုဆိုရင်အတွေ့ရအမျိုးမျိုးဆိုပေမဲ့တခါကျအာယုံတူရင်တော့အပြောတူတာမျိုးရှိမှာပေါ့နော်ဒီဖုံးကင်တဲ့အခါမှာဖုံးချပြီးရင်နှုတ်ဆက်အခါမှာဘိုင်ပြောတာတွေတတ်တာပြောတာတွေရှိကောင်းရှိမှာပေါ့နော်ဒါပုံသေးပြောနေကြမို့လို့
ဟုတ်ပြီကိုယံဓမ္မအတင်းတရားကိုပါဠိကဘာသာပြန်တဲ့အခါမှာအတင်းအဲ့ဒီစကားတွေးတဲ့အေးသမုတ်အနဲ့တူတဲ့အတွက်မတိကြဘူးတဲ့ဘယ်အာယုံဆိုတာပြောလို့မရဘူးဒါမြန်မာလိုမှာအချင်းပါဠိကယံဓမ္မကတရားအချင်းတရားကိုအာရဘအာယုံပြုတယ်ဟုတ်တယ်လေလူအိပ်ပျော်တဲ့ချိန်တောင်မှအာယုံကမပြောက်ဘူးနော်သေရင်လည်းပဲမပြောက်ဘူးဒီဘဝမှာသာရက်ပေမဲ့နောက်ဘဝတစ်ခါပြန်ဆက်နေသေးတယ်အာယုံရက်တဲ့ချိန်ဆိုတာမရှိဘူးတဲ့ဘာဖြစ်လို့စိတ်ဖြစ်နေလို့အဲ့ဆိုရင်စိတ်ရက်တဲ့ချိန်အာယုံရက်တဲ့ချိန်မရှိဘူးလားဘုရားဆိုရှိတယ်နိရောဓသမပတ်ဝင်တဲ့ချိန်နိရောဓသမပတ်ဝင်စားတဲ့ချိန်ရယ်နောက်တစ်ခုရှိသေးတယ်အာနိညာသက်ရုပ်တဲ့ဘုံရောက်တဲ့ချိန်ရယ်အာယုံမရှိဘူးကြံတဲ့ချိန်အာယုံရှိကိုရှိတယ်ရှင်ဘုရားဖြစ်နိုင်လို့လားအိပ်ပျော်နေချိန်မှာအာယုံရှိတယ်ဆိုဟုတ်လို့လားမဟုတ်လို့ရမလားဥစ္စာစိတ်ကနှစ်မျိုးရှိတယ်ဝီထိစိတ်ရယ်ဘဝင်စိတ်ရယ်ဝီထိစိတ်ဆိုတာကရူပယုံတတ္တံကဏ္ဍရတ္တံဖောထဘံဆိုတဲ့အာယုံနဲ့တွေးထိနေတဲ့အခါမှာဖြစ်တဲ့စိတ်မျိုးကိုပြောတာဒါအာရမဏတတိကတောင်းယူထားတယ်ဝီထိမုတ်စိတ်ကြတော့ဝီထိနဲ့မဆိုင်တော့ဘူးသူကဘာနဲ့ဆိုင်လဲဆိုရင်ကံမနိမိတ်ဂတိနိမိတ်ခေါ်တယ်ဒါပေမဲ့အိပ်ပြောတဲ့လူကတော့ဂတိနိမိတ်တော့ပဲရှိပါမလဲသူသိမှမဟုတ်တာအဲ့ဒါကံမနိမိတ်ကံသူလောက်ခဲ့တဲ့အရာတွေဖြစ်ကောင်းဖြစ်လိမ့်မယ်ကမ္မနိမိတ်လောက်ခဲ့တဲ့ကမှာပါတာမျိုးလည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒါကြောင့်လူတွေကဗာမဲ့တယ်အိမ်မဲ့တယ်လို့ပြောတာရှင်များဒီအိမ်မဲ့မမဲ့ပါဘူးဖေဟာတချို့ပြောပါလိမ့်မယ်မမှန်မိလို့ပါခင်ဗျာနော်အာယုံမပြုတဲ့ချိန်ဆိုတာမရှိဘူးတဲ့အဲ့ဒါကြောင့်ယံဓမ္မအချင်းတရားကိုတရားလို့ပြောရင်ကုသိုလ်လည်းဟုတ်ပါတယ်အာကုသိုလ်လည်းဟုတ်ပါတယ်သမုဒိသစ္စာနဲ့ပရမတ္ထသစ္စာမတူဘူးသမုဒိသစ္စာမှာဓမ္မလို့ပြောရင်လူတယောက်ရိုက်တာလည်းဟုတ်မယ်အပြစ်ပြောတာလည်းဟုတ်မယ်ဘာဖြစ်လို့သူမှားတာကိုကိုကပြောတဲ့အခါမှာဒေါသဖြစ်ပြောဘာပြောမှန်တာပြောတာမလို့သူဒီဓမ္မပဲဟိုတော့မှားနေရင်အဓမ္မဒါပေမဲ့ပရမတ်နဲ့ကြည့်တဲ့အခါမှာဆုံးမတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဆုံးမခံတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ကုသိုလ်ဖြစ်ရင်ဓမ္မအကုသိုလ်ဖြစ်ရင်အဓမ္မပဲမတူဘူးနော်လောကမှာအခုဆိုလို့ကြုံရတဲ့ပြဿနာရှိတယ်မှားတာကိုတနည်းအားဖြင့်ဒုစရကြီးလောက်တာကိုလူတွေကအဓမ္မလို့ခေါ်တယ်အကုသိုလ်ဖြစ်ယုံတဲ့လူတွေကိုအဓမ္မလို့ဘယ်သူမှမပြောဘူးဒါလောကထုံးစံအဲ့ဆိုဒုစရကျွလွန်နေမယ်ပါဏာတိပါဒနဲ့ဖြစ်နေမယ်သို့မဟုတ်အဒိဏဒါနမပိတဲ့ပစ္စည်းယုံယူတိုင်းဖြစ်ကောင်းဖြစ်မယ်သို့မဟုတ်မူတာဝါဒလူတိုင်းကိုလိမ်နေတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒါဒုစရမှန်မြတ်သည်အဓမ္မဟုတ်ပြီနော်ဒါပေမဲ့ပရမတ္ထတရားနဲ့ကြည့်မဲ့ဆိုရင်အာကုသိုလ်မှန်သမျှသည်အဓမ္မကုသိုလ်မှန်သမျှသည်ဓမ္မဒါကြောင့်မို့နေရာတိုင်းမှာပရမတ်နဲ့တော့မကြည့်ပါနဲ့လောကအနေနဲ့လည်းကြည့်ရပါသေးတယ်เนาะအခုယံဓမ္မအာရဘဆိုတာပရမတ်နဲ့ပြောတာပါဓမ္မဆိုတာတရားဆိုတာကုသိုလ်လည်းဟုတ်ပါတယ်အာကုသိုလ်လည်းဟုတ်ပါတယ်အာရဘအောင်ပြုနေတယ်သူသည်တဲ့ကုသိုလ်ဖြစ်စေတဲ့အာယုံကိုတွေးတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်အာကုသိုလ်ဖြစ်စေတဲ့အာယုံတွေးတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲကြောင့်ပါဠိကယံဓမ္မအာရဘယေဓမ္မဩပိသန္တိယေဓမ္မဩပိသန္တိအချင်းတရားတို့ဖြစ်ကုန်၏အကုသိုလ်တွင်အကုသိုလ်ဖြစ်မှာပေါ့ကုသိုလ်တွင်ကုသိုလ်ဖြစ်မှာပေါ့
ဟုတ်ပြီနော်အဲ့ကြောင့်ယံယံဓမ္မအာရပယေဓမ္မဥပိ္ပဇံဒီစေတစေတိကဓမ္မတေတေဓမ္မတေတံဓမ္မနံအာရမဏပိစေနပိစယောတဲ့သူကတော့အကျဉ်းပြောတာပေါ့နော်အဲ့ဒီအကျယ်ကိုသိကျင်တဲ့ခါမှာဓမ္မကိုဦးဇင်းတို့ခွဲထုတ်မယ်ဒီဓမ္မကိုကုသိုလ်ရဲ့အာကုသိုလ်ရဲ့နှစ်ချက်ခွဲလိုက်မယ်နော်ဒါဝဲဆိုဒီပဲရှင်းပြမှာနော်ဒါပေမဲ့ဒါအကျဉ်းအခုပြောမှာကပညာဝါရမှာဘုရားဟောထားတဲ့ယံယံဓမ္မအာရပယေဓမ္မဩပိဇန္တိစေတစရိကဓမ္မတေတေဓမ္မတေတံဓမ္မနံအာရမဏပိစိနပိစယောဆိုတဲ့ပါဠိကိုအကျယ်ပြောပေးမယ်လူဆိုတဲ့သဘာဝကစကားပြောရတာပဲဖြစ်ဖြစ်မပြောရတာပဲဖြစ်ဖြစ်တွေးနေမိတတ်ပါတယ်ပြောရင်လည်းတွေးတာမျိုးရှိတယ်ဆွေးနေလည်းတွေးတာမျိုးရှိတယ်ဆိုပါစို့ဩကာသဆွနေတဲ့ချိန်မှာတောင်မှလေအတွေးတွေကလေဟိုပြေးဒီလွားနဲ့အဲ့လိုပြေးလွားတဲ့ခါမှာငါဘာကိုတွေးမိတလဲဆိုတာသိဖို့တော့လိုတယ်ပေါ့နော်အဲ့ဒါကြောင့်အခုယန္တမအာရဘမှာပထမဆုံးဒီတော့ဦးစပြောမယ်ကုသိုလ်တွေးရင်ကုသိုလ်ဖြစ်တယ်ဆိုတာပြမယ်ကုသိုလ်အဲ့ဒါပဲနော်ကုသိုလ်အကြောင်းတွေးရင်ကုသိုလ်ဖြစ်မယ်အဲ့ဒါဆိုယံယံဓမ္မအာရဘကကုသိုလ်ဟုတ်ပြီနော်အဲ့လိုကုသိုလ်ဖြစ်တဲ့ကောင်ကိုကုသိုလ်ဖြစ်တဲ့ဟာကိုပေါ့နော်ပညာဝါဒမှာကုသလောဓမ္မောကုသလဓမ္မတာအာရမဏပိစေနပိစယောကုသိုလ်တွေးတဲ့ပုဂ္ဂိုလ်ကုသိုလ်ဖြစ်တတ်ပါတယ်တဲ့အဲ့ဆိုရင်ဘာကုသိုလ်တွေဖြစ်တယ်လဲပေါ့နော်သူကပြောတယ်ဒါနံဓာတ်တော်ဟာအလှကိုပေးပြီးတဲ့နောက်ဟုတ်ပြီနော်မပေးသေးတာမဟုတ်ဘူးနော်ပေးပြီးဓာတ်တော်ဆိုတာဒါနံဓာတ်တော်ဟာလှပေးပြီးတဲ့အခါမှာဒါနဲ့မဟုတ်သေးဘူးနော်ဒါသီလံသမာဓိတော်ဟာသီလံသမာဓိရိတ်တော်ဟာသီလစောင့်တည်ပြီးတဲ့အခါပရမကဒါနလုပ်ပြီးရင်ဒုတိယကသီလစောင့်တည်ပြီးရင်ပြီးတော့သီလမှာနောက်ထပ်တစ်ဆင့်ထပ်တဲ့သေးတယ်ဥပဒရာကမ္မံကတ္တဝါဥပဒထာကမ္မံကတ္တဝါဟုတ်ပြီနော်တံပိစဝဖြစ်တည်တံပိစဝဖြစ်တည်တရားနဲ့တရားမတူဘူးနော်ကိုတွေးတဲ့ပုံမှာမူတည်တယ်ဒါကြောင့်မို့ပထမဆုံးအောင်သူပြောတာဒါနဒုတိယကသီလအာဟုသို့ဖြစ်စေတဲ့ရအောင်မတွေးမိစေနဲ့အာယုံတော့အာယုံပဲစိတ်ရှိလို့တွေးတာမှန်ပေမဲ့လို့ကုသိုလ်ဖြစ်တဲ့တွေးကိုတွေးပေးပါအဲကြောင့်တံပိစဝခတိတဲ့ဥပမာဆိုပါစို့ဗျာအလှရှင်တယောက်ကကိုလှူခဲ့တဲ့အရာလေးကိုတွေးနေလိမ့်မယ်လှူခဲ့တဲ့အရာကိုတွေးရင်ဒါနံဓာတ်တော်ဟာတံပိစဝခတိတံဆိုပါလေဒါနကိုသူဒါနလုပ်တာကိုတွေးရင်ဒါနပဲပေါ်မှာပေါ့ပိစဝခတိဆိုတာဆင်ခြင်ဤဆင်ခြင်ဤဒါပါဠိစကားပေါ့နော်မြန်မာလို့ဆိုရင်တွေးတာပေါ့ဒါနလုပ်ပြီးတွေးရင်ဘာဖြစ်မလဲဒါနပြန်ပေါ်တယ်အဲကြောင့်ဒါနလုပ်ခဲ့တာကုသိုလ်ပြန်တွေးလို့ကုသိုလ်ဖြစ်တာကုသိုလ်တဲ့ကုသိုလ်လုပ်ပြီးသားကိုတွေးလို့ကုသိုလ်ပြန်ဖြစ်တယ်တဲ့အဲ့ဒါယံယံဓမ္မအာရပပဲဟုတ်ပြီနော်နောက်ထပ်သီလသမာဓိတော်ဒီသီလကြတော့၅ပါးသီလပြောတာနော်၅ပါးဘာဖြစ်လို့ဆိုဒီမှာဥပဒရကံမှာဒါ၈ပါးလူတော်များများဒါနလုပ်ပြီးသားကိုပြန်တွေးတတ်ပြီမဲ့စောင့်တည်တာတွေသီလကိုပြန်တွေးတာရှားတယ်ကိုယ်တိုင်ပါဝင်ပါလိမ့်မယ်ဥစဉ်တော့ပထမဆုံး၅ပါးသီလကြည့်မယ်သီလသမာဓိတော်တံပိစဝခတိ၅ပါးသီလယူပြီးတော့တန်အဲ့ဒီ၅ပါးသီလကိုပိစဝခတိဆင်ခြင်တယ်သို့မဟုတ်ပြန်တွေးတယ်အားတစ်ချိန်မှတွေးလိုက်ပါဘယ်ချိန်အားမဆိုကိုယ်ကိုသိမှာပေါ့နော်ဥစဉ်ပဲသိပါမလဲ
hobby, Manaki and David, Alomatwakin, Piashu, Tuabido. The love Saudi lady. I don't Tamadi to us. Saudi Bima, Kudo Lotara, Kudo Tapisiame, Kudo do look good to Pide. As to me, I saw Bido Narakama, all I'm nega the like Panadibara, would I need to cover the Madiami? At that time, Shanchia Balu Ilo. Could he be getting? Tilopi, Madilopi, ah, Takeda, Shidala, Mashibula, Piandriva. At that time, Pesavokati. Piandrizo Vale. Araba, I am beautifully. Piandrizo are beautiful. As in, not to cook up day nana. Nali, Manega, the la you get it. Eddie the la you chain, a hoochenti, Mabeda Pisigo, you go, you meet the la, Laco Sami the la, Sadi Piandriva. Not a cook, come with the Messazara. Not a cook, Mudawara, not a cook, Dura Media. Nako. Ah, Shimia, dear Senchimbi. Take a low bone, no. Dijanema, joking, dear Blolone, can you lay on me? As in, the land, the Madira, Piampide. Ludiga, 200 Dila, Piam you like. As a Babida, the land, the lago, the Marida, South Tea. I don't have Piandra, Pini, or damn, with our Piancino Yard. How be now? Dang Abadilla. Peter, Ubodrakama, Katoa. Ubo South TV, Dan Eddie Ubo, Pesa with the Senchine. And I jaro, commanding a master bono, water and tona. You know, a jungle, a commodito. Torima bono, the Uboni Matanki, the paper, no? A penny master in the door, the Judy Biane, Jama, that shame by Lotare. I use Uboni Jani, Ubo de la Bido, Diana Jame, Ubo Jame, Bido. Nyama, Nebido, dear Tiny time and dear Sunime, Ubo Teyema, Manet Ayo, Sabima, Pianjaya. That wasn't a good ribe. And a job, Ubo Zias or didn't look high. Ubo Zias or Ubo Saudi the Zia. Peter Ubo Dedri, Niles Sabu, Zia the Kudin and Obiare. And Ilesa being a Mezia, Jaro, wasn't do at the Labono, they ought to some a bit habo. They ought to some Beijing. Swinijima Swinimali. Also like a kind. Hello, Ado, Akima Balole, Swinide. Swinide as well, damn Pesa Katibe. Saudi Dadila, Pian Swinu kinda, I'm a cook elum shido. Bada do de la Lumatina, Bada Soyam di Solar. Avirole. PC Osa, materialistic come up or no? PC do de la bis, Luri Atiga, Jomam di Yola. The long sitching day, Shambia Babilo singing kinda lay, Elumi, Pioma, no? Now, Parmazo is in Sinchime, Ubodra Caman, Katoa, Ubo South TV, Mandeli, without even a Sinjinoma Miara, as in Panadi Bana, Denadana, Biamastria, Mudawara, Dura Media. We got a boss and Nesagida Warida. Throw it on blue. Uboderi. Kim mini de Kaladima, go a man nevi Ubu de Subazo. Somewhat rocket against at the cool. Ubu coolly, you are truly. Through a TV winning. A TV like go a teenager or I will, maybe tiny. Be your Emma. Then Eddie Ubu did go, best I would send him a pin now. And Ubu would send him ma, Shebadilla bono. Shembia, Kudo. Kudo, Pisi de Niama. Lobida Kudo, Babilo Senchamo at the lay. Hey, do that in Mabane. Moha, hey. Additional Bogo looked at Tema. Dip Bawana. Tamata, Sego Dino le Juzade, Wibadana, Yona the Bodiana, le on le Juzade, so the Tema. Tamata. Saga, no the deep. Gulame, the la no the deep. Damn, with our deep. Can't didn't you need Arabia? Didn't say Chimbo. As a good on didn't do it. Ara, good no the more.
Kudulada Damanda, Aramana Pisina Pisia. Lobita Kudu, doing Kudu Pisibari, Aramana Diva. Everything that Temajaro, Dilutina Jaro, Mashu Yoma, no? Yadovia, the Pisia needed that way, Jetina. Shaman Asini, Dana, Dadua. Kudo, Lodetema, Dana Loba. Lobby the Demetabane, Jam, Pesavokati. Lobida Dana, Pianduba. Dila, the Madiedua. Abadina, Juleba, Jubi Dinemetabane, Jam, Pesavokati, Kensenshimba. Pino, Ubudra Kaman, Katua, Ubo, Juleba. Jubi Dinemetabane, Jam, Pesavokati, Ubodila, Kensenshimba. As a Babine, Lobida Kudoa, Kudo, Tapide. Jamino, Ara Jayan Dema Araba, Ye Dema, Obis Sandy, Seda Sediga Dema, Didi Dema, Didan Demanango, definition point. Tabi me Eddie Baliga, Ta Gino de Due, Nalebu, Kede, Kedo Uzo Pedogialis Ro, Pena Wara of Bagiare. Yamino, as a Doya Babi. Guy again, was he going to load hard at Lodigo? Pian reader, no? Pido, let's study Yoma. Look, because I lady will be and reader. Shimia, dear, look bigger, net chichakemes win, not chichakemes of Lolomle, Yare, Palima Pale. Obe to say Nandi. Obe to say Nani. Pesa, okay. Obey a jinga. Two counts one, say na. Leaching head. A jinga gong located a yard will leve, Pesa Wakati, Sentin Yard. Palo Camne, Palo the dimne, Kuruda would be there. Maneganga, Dichimas and Palo, who feels watching it up, eh? Telare, memory. Horamana, Palole, Fizotem, Madonna, Sinimono, Chava Mabo. A jinga, good look at Puy, Eddie Kudu, Pesa with his Sintin Mamma, Mivane. Go Machete, Lutia Budama, Midavia. Go to a conju, Pin and a Budu, Mida, or Totogo, Yampin on it. Ludiga Lee, Mona losing Mamibu. You're a Momo Mimide, Moe Mia Mali. Kudu Jaro, Meja Revia, Tagaji, Maniga Dish and Balola, Piansizare, Piansizare Sugrega, Kudu Tapia on Madrikelo. Araja, Dana Dado, Tilan the Maridoa, Ubutana Kadawa, Lopi Dan Sinchin, Lopi Dan Sinchin. And was Sinchin, Jaro Babile, Obe to say Nandi, a legion supply. Titan Sinchin Zamluban, a system of auto born in the Arabale, Obe to Nani, Pesavagati, Ara, say Nakame. Ludiga Kanya, they count in. Can count John or Kanakanam Dribu, can soon a yaw breeder. Hello, can soon a yaw breeder of Afile, Toka, Brady. One is a Pusuziari, Jonely. One is a Pusuzia, the Kudumam, Hota, Akudo Libya, Akudo Drido, Akudo Boro, Akudo do a Yama, bo. Lujina count you, twin in Vida, Akudo Miabu, and a Bobby to say Nani Pesavakati. A jinga look at Buddha Dana Dila, Bawana Miago, Mamiva, Pesavati, Sinchin like Ba Daga Taman Bobo, do it. Now, Nelly Mina the Boji, Zana Odedwa, Zana Pesavati. Kunam sign off Zana Potato. Zana Pesavati. Zana Zema Odedwa Tayuza. Zanwins are like Zanwins are village, them neighbor. Wins are be the Zan Bianduba. Premazan wins and Premazan Biandui. Duriazan wins and Duriazan Biandui. Eddie Lumia Loda Bobo, she Hashinura Rosen, Ta Junction at it. Plotty Junction the less of the near Mali, Uzino, Tuyara Pono. Yes, of your pretty and Samba de Lubio de Bobo, to Veshida. Yes, of your
အသက်80ပြည့်တဲ့ခါမှာပေါ့နော်ဒီမနေ့ကိုသိနေတာကိုလွန်ခဲ့တဲ့ဆက်လာကလေးကပြောထားတယ်ငါပြိဋိဘံစံတော့မယ်ဘယ်နေ့ဘယ်ရက်မှာဘယ်မှာပြိဋိဘံစံမယ်ပြောင်းပြောထားတာပြောရဲလွန်းတယ်ပြောရဲမှာပေါ့လောက်ထားတာနဲ့မှမနေတာအဲ့ဒါနဲ့မြတ်စွာဘုရားပါဝါပြေကနေပြီးတော့ကုတိနာယောသွားတာသေဝေးတဲ့နေရာတော့မဟုတ်ဘူးဗျအရင်ကဆိုရင်ဒီဝေးကြီးကိုခဏလေးနဲ့သွားနိုင်တဲ့ဖေးရရှင်မြတ်ဘာတိလို့ပြောနိုင်တာလေပြောနိုင်တာပေါ့ပုဂ္ဂုတတိကြီးပြောတာပုဂ္ဂုတတိကလေမြတ်စွာဘုရားကိုသူမြင်ဘူးတာမဟုတ်ဘူးဗင်ပိတာရမင်းကြီးကနေပြီးတော့ဘုရားတဏ္ဍကိစ္စမိဓမ္မတဏ္ဍကိစ္စမိသံဃာကိစ္စမိဘုရားကုံတရားကုံသံဃာကုံစသည်ဖြင့်ပေါ့နော်ရေးပြီးတော့လေသူစီကိုအခုခေတ်နဲ့စကားလို့ဆို message ပို့လိုက်တာပေါ့နော်စာလွှာပို့လိုက်တယ်ဒီစာလွှာကိုတဲ့လူကြားထဲမှာမဖတ်ပါနဲ့တဲ့ဒါအညှိုးမှသူကစာရေးလိုက်တာလေဘာဖြစ်လို့ဆိုတော့ကောင်းတော့တဲ့စာတစ်ခုကတမာတိပြည့်စေတဲ့ဆိုရင်စာရဲ့ဒိဗေတမောစာရဲ့အရသာမသိလိုက်မှာဆိုလို့အေးစေးဖတ်ပါသူ့ဖတ်ခိုင်းလိုက်တာရောက်တဲ့ချိန်ကဖတ်လိုက်တာသဘောကြတာလေသဘောကြတာအော်မဖြစ်ဘူးငါပိုင်ဆိုင်ထားတဲ့နန်းစည်းစိမ်နဲ့ဒီတရားကျင့်မယ်ဆိုရင်မဖြစ်နိုင်ဘူးအကုန်ဆုံးပြီးတော့သူထွက်လာတာဖះကမြတ်တော်ပြာတာဝတိမှာနေတတ်တာဟုတ်တာဝတိဆိုတာကစေတဝန်ကျောင်းတာဝတိမှာရှိတဲ့တင်းတော့သူကရောက်ချလာတာရောက်ချလာတော့ဖះရှိလားမရှိလားလည်းမမေးဘူးလူတယောက်ကိုလေဖះရှိလားဆိုတော့တခါကျလူတန်းလည်းမသိဘူးလေဗျာဖះရာဇဝမနဲ့တူတယ်ဆိုဟုတ်လားမဟုတ်လားမမေးဘူးဘာဖြစ်လို့ဆိုရင်ဖះကုံကိုပွားနေတဲ့အခါမှာတဲ့စကားများရင်အာယုံပြတ်သွားမှာဆိုလို့တကယ်ဆိုရင်နောက်တစ်ယောက်မေးလိုက်တဲ့အခါမှာတာဝတိမှာရှိနေတယ်လေစေတုံကျောင်းမှာရှိနေတယ်တော့တူလို့ရတာပေါ့မမေးပဲနဲ့ဗျာခြာနဲ့လှည့်ပြီးတော့လေရာဇဝကိုရောက်ချလာတာရာဇဝနဲ့တာဝတိကနိဗ္ဗာန်မနိဗ္ဗာန်နဲ့တော့ခီးမဟုတ်ဘူးတော့ပြည့်လူတန်းသိတယ်အဲ့ဒါနဲ့ဖះကမနဲ့ခင်းမှထောင်းစံတိုင်းလေလောကကြီးတဲ့ခါမှာပုဂ္ဂုတတိယတရားရမှာအဲ့ဒါနဲ့ဘုရားကလေလက်ဆုံးရပါစားပြီးတော့နေလက်ဆုံးခံထွက်ပြီးတော့အဲ့နေလက်ကိုတာဝတိကနေတော့ရာဇဝလမ်းလျှောက်တာညနေရောက်တယ်တဲ့ရှင်မြတ်ဘယ်လိုဖြစ်တာလဲလာမေးတယ်အဲ့ဒါဥစဉ်တော့မဟုတ်ဘူးဒါပေမဲ့ရောက်တယ်တဲ့ဒီတော့ဝိတဲ့ခီရောရောက်တာအဲ့ဆိုရင်တာဝတိကနေတော့ရာဇဝဒီလောက်ဝိတဲ့ခီဦးတောင်မှခဏတွင်းမှာရောက်အောင်သွားနိုင်တယ်ဖေဟာအခုအသက်80ပြည့်တဲ့ခါမှာပါဝါနဲ့ကုသနာရောဝိရခိမှာမဟုတ်တာ25ချိန်နားရတယ်အဲဆိုဝန်သွားလို့ဒါလည်းအမှားတစ်ခုပဲဖေဟာတော်တော်ကန်ဆိုးတယ်ပြောရမှာဗျဖေဟာမဖြစ်ခင်လေးမှာဝစီကံကြောင့်6နှစ်ဒုက္ခကြောင့်လိုက်တယ်ဖေဟာဖြစ်ပြီးပြိဋိဘံစံဃာလေးမှာကာယကံကြောင့်ဝန်လျှော့ရတယ်မဖြစ်လို့လေဝန်လျှော့ရတာကသူကဆေးဆရာကြီးခေါ်မှာပေါ့နော်အခုခေတ်ဆိုရင်ဒေါက်တာပေါ့လေဒေါက်တာဆိုတော့ပြောရမှာခက်တာစာနဲ့ဒေါက်တာလည်းရှိတယ်ဆိုတော့ဆရာဝန်ကပြောကြပါစို့လူတွေရဲ့မယုံသားမှုပဲဒါကြောင့်မယုံသားတဲ့လူနာမှာနေတာအကုသို့ဖြစ်စီခြင်းအကြောင်းတစ်ခုပဲဖះကလေအာဒုဏဘာလာတဲ့ဘယ်သူဖြစ်နေမယုံသားဆိုရုံးမှတက်တက်ပြောတာမဟုတ်ဘူးနော်အမှန်ကိုအမှန်တည်းလက်မခံတဲ့ပုံကိုယ်တွေအဲ့အမှားကြီးကိုအမှန်လို့ထင်တဲ့ပုံကိုယ်တွေနေရင်အကုသို့ဖြစ်တယ်သူကကုသို့ဖြစ်เสียမှာ哦အဲ့ဒါနဲ့ယောဂဖြစ်နေတယ်ပြောင်းကူပေးပါစီစဉ်တော့ပေးပါမယ်ပေါ့ဖះကူလိုက်တယ်ပျောက်သွားတယ်မပေးချင်ဘူးပိကက်ကက်လောက်နေတာအဲ့ဒါနဲ့ဖះလောက်နေတဲ့ခါကျရင်လည်းမလို့ဘူးဗျဖះလောက်မှမဟုတ်ပါဘူးဒါဖះလောက်လို့တော့ပြောလို့မရဘူးကိလေသာပဲမခံချင်ဘူးငါ့ကိုမြတ်ဒါမျိုးစော်ကားရလားအဲ့ဒါနဲ့အေးဗျာကျိုးစိတ်ကိုယ်ထဲမှာအမြင့်ပြတ်အောင်ကိုရမယ်စေတမျိုးရှိသေးတယ်ဒါတော့ဒါနောက်ဆုံးစားတာပေါ့လေဒါလေးကိုစားလိုက်ပါတကယ်တော့ချမ်းမှုဝန်ရှော့လောက်လိုက်တာမရဘူးကံမပြောက်ဘူးဟေးတုပိစေရောပဲဘယ်တော့မှပြောက်ဘူးပြောက်မလို့မထင်နဲ့ဒါကြောင့်မလောက်နဲ့မခံချင်ဘူးလားမလောက်နဲ့မကြုံချင်ဘူးလားမလောက်နဲ့
Lobby in Macanomia, lobby in Majonomia. Pero I look at them at the high. One show look at her. Edigan Laila go at the shit. Pibala, so those easy. I gone on Pibala. Cancel I never change my to be that. I am going to do the who can be in the Jade, go on any navy. Can I honor that your mobile? Go jado. Kudu, Anedwa. I just pay a kudu, sending on Loba. I just done and that door. The Dana Loba, Tambisa Gadi, Lobita Dana Mamine, Piandwe. Tina the Madidwa, Tambisa Gadi. Tina Saudi Bene, Piandwe. Ubo the Rakaman Gadwa, Tambisa Gadi. Ubo Saudi Bene, Piandwe. Kudu Piscina, Papilo. Lugoni Miarekama, Magona do Labos of Cat. Magona Miarekama, Lugoni Nigo Cat. Araja Pia, kudu, such a kind of. I'm a Pia and not some Guayon Libby. Blabber can go at Bio, Woga Wobelly, Unshora, and Yan is only my job day. Obi Mimia, Premier Samapima, Tau, Georgian do. Zana Odedo, Zana Pesawati. Zanepet be Quenzare, Sanga Tadakama, Piansinchine. Tilomi Juan Lo Tada, pitted away. Piali, Prima Masangilima, to a Bravago, Tia Hobidon, Jana Picon Villa did. Also, Loga Gila day. But do me a yan and Pina Male, but do me a Nagan Pio Male, but do me a Tagagan, but do me a Todam Pio Male, but do returning on Tio Male, Chilada, but do Mamma Gendo. But do Mamma Gendo, any name of Jorano, no, you might go a mo. Pia, the other days of a Girano, the Laza to Gila Mobo. Dalet Gilo, Dine to them. But they can lay my Budu Chandy Gila, the Alma Jam, Chisu Timo Conida. Long one Majam. Arane or as a Makisa Bila Bay. Piali, Sam Zare. Premazani Samazala. Ludia Didala, Zan, Rubazan, Arubazan Didama, Rubazan and Diali, Rubazamale, Pramadudia Dadia Stoda Shidelo, Aruman Pamale, Pramadudia Dadia Stoda Shideli. And Tomera, Agana Yarana, Winayana, Agana Yarana, Niwana Yarana Bono. Arima Zan Winza. Pramazambido, Dudias and Dudia Zambida, Dadias and Tetola, Senna, Tetola, Senna like, lonely. I look at all I Senna, love their karma. Binama, Tanida, Shin Doroda. Paya Sego, Pambido, to Lebe, San Lawizanade. Pia Pramazan and Dula Pramazan. Pia Dudias and Dula Dudiaza. Pia Dadias and Dula Dadiaza. Pia Gan Libido, so was only one thing another Yanido, also famous as Dua Senna. Then I send it like lonely. Pido, Mary Jandida, not Lale Mega. So Megan, that's Zana the Sana. Theka Godrabo, Pesawa candies or Lauma, or than a Pesawa candy, Peter Theka Mega ordered on Megan Pesawa candy, die Lauma. That's sound Bubella. Here now so to Jin don't care the Diadu, a test sentient video, Chema, a tago, Florida, Peter Bobia, Soluda. I didn't change my Shinoda neither. Preniban Sambi, Lubiola. Jade Jadema, Pia, that you Yadu Piedore. Pimabo, Sadodas and Yadan, Yauda Yadan, that you Yad. Eri Sadodas and Yaude Kardaima, that you Jabizui, Puruzinia, Mujare, the Pia, baby Bolly, and our Shinoda Dembio. I am Mo, we have Preniban Masandi, Dinida. Now, so low what that you Jabido, Prima Sandabi so ma. Pia, the Gego, Preniban, Sambabi, Lubiora. Babi Lubiona, Fridays, legitimate. Then you would Pesawakati, Sinchimba. Pianduiva, Sinchima, Pianduiva. Magonda go. Matuibem, Nina in their pogori. Conda Babylon, Matuibem, Nina, le. This is not doubt. Three at them, Aramanati of your using Rubai Love at Tenali. The Mayon Tomato, Gee, River. I am going to say, Bolan, Gonda Yao Shabi. Obina, Najam was Zana, Udedra, Zana, Pesavokati. Zanyada Pogori, Sam Wizabi, Edizango, Bien Bido, Sinchimba, Bien Duiba, I look Bien Sinchim, Bien Duima, Bea Anere, Bea Amiare, Bea Abare,
ဘယ်ဟာပြန်ဖြစ်ရမလို့သိတာပေါ့လောက်ပြီးပြန်မကြည့်တော့ဘယ်ဟာကောင်းမှမသိဘယ်ဟာမကောင်းမှမသိနောက်တစ်ခါလုပ်ရင်ခက်ကုန်ရောဟုတ်ပြီနော်ဒါကုသိုလ်လုပ်ပြီးရင်ကုသိုလ်ဖြစ်အောင်တွေးတယ်နိနောက်ထပ်ကြံသေးတယ်သိက္ခာကောဒရဘောသိက္ခာကောဒရဘောပစ္စဝက္ခန္တိဒါကြတော့နားငယ်နဲ့တောင်းကိုဆင်းလိုက်ပြီလေအနည်းမဟုတ်အများဒီမှာသိက္ခာမို့လို့သိက္ခာဆိုတာကသောတာပန်တကာဒါကံအနာကံအဲ့ဒီပုဂ္ဂိုလ် 3 ယောက်ကိုသိက္ခာလို့ခေါ်ပါတယ်မဲ့ရကြည့်မယ်ဆိုရင်သောတာပတ္တိမဲ့တက္ကရာသောတာပတ္တိဖို့တက္ကရာမဲ့တက္ကရာဖို့ပေါ့နော်အဲ့ဒီပုဂ္ဂိုလ်အလုံးကိုသိက္ခာလို့ခေါ်ပါတယ်ယန္တာဖြစ်မအားသိက္ခာသိက္ခာကောဒရဘုံပိဿဝခန္တီကောဒရဘုဆိုတာကလောကောဒရမဟုတ်ဘူးလောကီအဲ့လိုပြောရင်တချို့ဟာသိက္ခာပုဂ္ဂိုလ်ကလောကောဒရနဲ့မဆိုင်တာဆိုင်တယ်လေလောကီနဲ့ဆိုင်တယ်လေအဲ့ကြောင့်ဝိသကကြည့်ပါလားယောက်ျားယူတာပေါ့သောတာပန်ဖြစ်ပြီးယူတာပဲလေကောဒရဘုကဥစဉ်တော့သိက္ခာပုဂ္ဂိုလ်တွေဆိုရင်မဟာကုသိုလ်ညာနာတန်ပယော၄ပါဒါဘေးမှာတင်တဲ့ပုံကိုနည်းနည်းလေးတန်ပိဿဝကတိပြန်ဆင်ခြင်လို့ရအောင်ပေါ့နော်ကောဒဘုဆိုတာကမဟာကုသိုလ်ညာနာတန်ပယော၄ပါအသိက္ခယန္တာတွေဆိုရင်မဟာကရိယာညာနာတန်ပယော၄ပါမဟာကုသိုလ်မဟာကရိယာသည်လောကီဗျလောကုတ္တရာမဟုတ်ဘူးလောကုတ္တရာကမဲ၄ပါဖို့၄ပါပဲရှိတယ်အဲကြောင့်သိက္ခာပုဂ္ဂိုလ်ဖြစ်နေပြီစေအောင်တဲ့သူကျင့်ခဲ့တဲ့တရားကိုပြန်ဆင်ခြင်တဲ့အခါမှာကောဒရဘုံပိဿဝခန္တိကောဒရဘုံပြန်ပြီးဆင်ခြင်တယ်ဘာဖြစ်လို့ဆင်ခြင်တာလဲကောဒရဘုံနိဗ္ဗာန်အောင်ပြုတာလေနိဗ္ဗာန်အောင်ပြုတဲ့တရားကိုပြန်ဆင်ခြင်တော့ဘာဖြစ်မလဲကိရိတာနဲ့ပတ်သက်ပြီးထိခံမှုမရှိဘူးပေါ့ကာမကိုတွေ့ရင်ကာမစိတ်နဲ့ပတ်သက်ပြီးကာမအာရုံပြန်ပေါ်ရင်ကာမဂုဏ်ကိုခံစားတတ်တယ်အဲ့လိုခံစားရင်ဘာဖြစ်ပြီးအားနေသွားတာပေါ့နော်အဲကြောင့်သေခာကောဒရဘုံပိဿဝခန္တိသောတာပန်တက္ကရာကံအနာကံပုဂ္ဂိုလ်တွေတောင်မှသူတို့ဖြတ်ကျော်ခဲ့တဲ့လမ်းကိုပြန်ကြည့်လေးရှိတယ်ကိုကဘာဖြစ်နေလို့လဲသောတာပန်လည်းမဟုတ်သေးဘူးကုသိုလ်လည်းမပြည့်သေးဘူးဘာဖြစ်လို့လုခဲ့ပြီးသားကုသိုလ်ပြန်ပြီးမတွေးမိတာလဲပြန်မကြည့်မိတာလဲအရှုံးတော့မပေးနဲ့နော်ပြန်တွေးလို့ရတယ်ပြန်ကြည့်လို့ရတယ်အဲ့ဒါဘာတတိမှမဟုတ်အာရမဏတတိမျက်စိနဲ့တော့ကြည့်လို့မရဘူးအာယုံနဲ့တွေးကြည့်လို့ရတယ်နော်သေခာကောဒရဘောပိဿဝခန္တိပြီးတော့ဝေါဒါနံပိဿဝခန္တိဝေါဒါနံပိဿဝခန္တိဝေါဒါနံဆိုဝေါဒံဒါဥစဉ်ဖိုးဝင်စားတဲ့ခါမှာဥစဉ်လို့ဆိုတာစကားလေ့ကျင့်ပါနေပြောတာနော်ဥစဉ်လို့ဖိုးဝင်စားတကယ်ဥစဉ်ဘာမှဝင်စားနိုင်ဘူးနော်သေခာပုဂ္ဂိုလ်ဖိုးဝင်စားတဲ့ခါမှာဖသမပတိဝိသီဆိုရှိတယ်ဖိုးဝင်စားတဲ့ဝိသီပေါ့နော်မဂ္ဂဝိသီနဲ့ဖလဝိသီကမတူဘူးမဂ္ဂဝိသီမှာဥစဉ်သုံးရင်ဘာသုံးလဲဆိုတော့ကောထရဘူးသုံးတယ်ဖလဝိသီမှာကျတော့ဘောဓံသုံးတယ်သူကဖိုးဝင်စားပြီဆိုရင်ကောထရဘူးမသုံးဘူးပရိကံဥပ္ပဇာနုလုံးဝေါဒံအဲ့မျိုးဝေါဒံသုံးတာဟုတ်ဒါဝေါဒံအိဗေကဖြူစင်တာဒါအရိယနဲ့ဆိုင်တဲ့စကားလုံးပေါ့နော်ဝေါဒံနဲ့ပိဿဝခန္တိတဲ့ဖြူစင်တန်ရှင်းမှုကိုလည်းပဲသူတို့ဒီဆင်ခြင်လေးရှိပါတယ်။အော်အပဲ့မကြတဲ့ပုဂ္ဂိုလ်တွေတောင်မှလေလောဘိသကုသိုလ်ပြန်ဆင်ခြင်နေသေးတာပဲ။အပဲ့ကြားနိုင်တဲ့ငါတို့ကဘာဖြစ်လို့အပဲ့ကြားစေတဲ့အကုသိုလ်ထပ်တွေးနေရတာလဲ။တော်တော်လေးတော့မဟုတ်ဘူးပေါ့နော်။တော်တော်လေးကိုမဟုတ်ဘူးပြောရမှာ။ပြောလိုက်ရင်လေသူတို့အပဲ့ကြောက်တာသူတို့ပဲအပဲ့ကြောက်တာအမလေးအပဲ့ကြောက်မှတိတ်ကြောက်ပါလေဗျာ။အမလီဒီဘောမှာတော့သောတာပန်ဖြစ်ခြင်းအနည်းဆုံးတော့သောတာပန်ဖြစ်ခြင်းတဲ့သောတာပန်ဖြစ်စေတဲ့ခြင်းကိုဖန်တီးယူရတယ်ကုသိုလ်ထက်တွေ့ရတာပေါ့နော်အဲကြောင့်ဝေါဒနာပိဿဝခန္တိပြီးတော့သက္ခမေဃဝဋ္ဌေတော်မေဃပိဿဝခန္တိသက္ခမေဃဝဋ္ဌေတော်
Megan Pesa Wakandi Peka Bogoriga Mega Hotel Mego wins Abido Megan Pesa Wakandi Mego Piansenchinde Ode Era Chandom Nationary Border Shimala Nationary Border Quachajega Shimoglan Yanda Pitchin Mini Artolite Shinari Border Moko Todabadi Maya Bide Todabadi Woyabane a Maya Tinu Piantom that to 20 look opinion shin Era Janida as in Teka Mega Potato Mega Talabi Mega Pesawa Candy. That was a bit of the Kama Soyin, Todaban Pitabi Soyin, Mego on Budaye, Poo on Budaye, Neighbor on Budaye, Baby Gilida on Budaye, Janda Gilida on Budaye, Bumu Hakushida Sudago, think Pubane. No, Arazin, Mego, Sinchina, Palabi. A really do a Majana or Sanam Sambia. Did we say that Bella Bono? Truly, a good Madriven, a good Madrin, you. Dana and that door, Tempest Avocati, Lobida Dana, the Pianchin. Tilanda Madi, do a Mabadilla Yubi, Tempest Avocati, Pianchin, Tana Amia Devoji, Mega, what I do. May I have in it? Megan Pesava Candy. Two Wenzana de Mego, Pianchin. Pelulu a Bejano Malabia, Dilo, come like lonely the high you. Kudeloloya, Meboda Mianali Dana Dila Yarali, Peter Pope way to say Nani, Pesawa Candili, Lobby the good on Pian Drip or Obina, Teka, Mega, Potato, Megan, Pesawa Candy, Peter, Tekawa, Putu Zanawa. Now, Teka baby, Putu in the people, not at the cook. Tekawa, Potosanawa. Tekawa, Potosanawa. Teka Bogo Pibi, Potus and Bogo Pibi. Kudele, Kudogo, that equal lapida. Teka Bone, Potus. Kudan Kudogo. Nesado, Nesado. Tokado Ananda do Kudu Nebadabi, Nesa, Doka Ananda. We bad than the for my building, we better not shoot it. How we know? As we producing a pair German, they jump me. A real sense and indigenous wing. Pierre. The shallows and logo. Dana Lowy, the last Saudi, producing Sanone. Doesn't know all that long and long purely. The Hajai, a real sense and the yard. Palomle. Ubadandi, Ubana shoot it. Power resume. Kudale, Lobida Kudo. Kudo, Pipi, Akudo Pipi. Tui, Chetla Tui. Tui Piao, Pop Piao Bay. Ya Nesa, Doka Nadam, Shuda. Kudo Nesa, Doka Nada Shui, Puruzia, Teka, Totaban, Tagaran today. Cosena meeting. Aja, Dana Lona Yoramo, Dilam Lona Yoramo, Dana Loba, Dilale Saudiva, we Patanale Puava. As a we Patanale Tibego, you know, Bimama, they know no. We Patana. We Tutu Chanjazwa, Chamogo, Nesa, Toka, Ananda, and Nene. Patana Shura, Tomo, Tia. Pay a pipi. Show Bobo, Nambobo. Podemia Ayandi, Mamiebu. Podemia Ayandi, Siere. Podemia Ayandi, so Miabo. I will shoot me down, Paho, we better now. I don't whistle, don't know. And they saw Toka Nadaga, we bet. But now, shoot me down, did need a
아자 때가 보고 비비 우루센 보고 비비 구도 피친데 소인 로비다 구도고 아네사 도카 나다니네 슈라 에서 위바다나 피데လို့ပြောတာဒါဆိုရင်လောပိသကုသိုလ်အနေစာဒုက္ခအနတ္တမရှိဘူးဆိုရင်ကုသိုလ်ကမဖြစ်တော့ဘူးねဒါနလည်းဖြစ်မယ်သီလလည်းဖြစ်မယ်အဲဆိုဒါနဓတ္တဝါတံပစ္စဝုခတိဒါနလောက်ဒါနဆင်ခြင်ရပဲရောက်မှာပေါ့သီလသမာဓိတို့ဟာတံပစ္စဝုခတိ၅ပါးသီလယူထားတယ်၅ပါးသီလဆင်ခြင်တဲ့အတွက်၅ပါးသီလအကျိုးပဲရမှာပေါ့ပြီးတော့ဥပဒရကမ္မကတ္တဝါတံပစ္စဝုခတိရှစ်ပါးသီလစောင့်တည်တယ်အဲ့ဒီရှစ်ပါးသီလကိုပြန်ဆင်ခြင်တယ်ရှစ်ပါးသီလပဲရမှာပေါ့အဲ့ဒီကုသိုလ်အလုံးကိုမမြဲမှုအနေစာဆင်းရဲမှုဒုက္ခအဆုံးမြတ်မှုအနတ္တအနေနဲ့ကြည့်လိုက်မယ်ဆိုရင်ဝိပဿနာဖြစ်တယ်တဲ့အဲ့ဆိုလောကိတကုသိုလ်ကအရှုံးရှိဘူးဗျဒါနကိုဒါနလို့ဆင်ခြင်လို့လည်းရတယ်သီလလို့ဆင်ခြင်လို့လည်းရတယ်ဝိပဿနာလို့ဆင်ခြင်လို့လည်းရတယ်အဲ့ဝိပဿနာလို့ဆင်ခြင်တာဘယ်လိုဆင်ခြင်မှာလဲအိစာသိကြတာပေါ့လောကိတဒါနရှိမှမရှိတော့တာပျောက်သွားပြီလေတွေးတယ်ပြန်ပြောက်တယ်လောကိတဒါနတွေးတယ်တွေးနဲ့တခြားစိတ်ကူးတွေဝင်လာတယ်မြဲလို့မဟုတ်ဘူးလေပြီးတော့အစိုးများဘူးလေအဲ့ဒီသဘောတရားရှုနေတဲ့ဆိုရင်ဝိပဿနာဖြစ်တယ်တဲ့အဲ့ဆိုရင်ကုသိုလ်ပဲလောကိတကုသိုလ်ပြန်ဆင်ခြင်းတွေဝိပဿနာကုသိုလ်ပြန်ဖြစ်တယ်တဲ့အဲ့ဒါသိက္ခာပဲဖြစ်ဖြစ်ဥထုဇဉ်ပဲဖြစ်ဖြစ်လောကိတကုသိုလ်ကိုပြန်ပြီးဆင်ခြင်တဲ့အခါမှာအနေစာဒုက္ခအနတ္တအနေနဲ့ဆင်ခြင်တယ်ဆိုရင်တော့ပါမန်ကုသိုလ်မဟုတ်ဘူးဝိပဿနာအဲ့ဆိုရင်ဒါနကိုဒါနအနေနဲ့ထားမလားသီလကိုသီလအနေနဲ့ထားမလားတော့မဟုတ်ဒါနကိုဘာဝနာပြောင်းမလားဒါနကိုသီလကိုဘာဝနာပြောင်းမလားကိုယ့်ပုံမှာမူတည်တယ်ဘာဝနာကတမ္ပထအနေနဲ့ပြောင်းတာရှိတယ်ဝိပဿနာနဲ့ပြောင်းတာရှိတယ်ဒါနကိုဆင်ခြင်ရင်စာကနုတ္တိသီလဆင်ခြင်ရင်သီလနုတ္တိစာကနုတ္တိပြောသီလနုတ္တိပြောကမ္မထံ40ထဲမှာပါတဲ့အတွက်သူဒီတမ္ပထအဲ့ဒီဒါနအဲ့ဒီသီလကိုအနေစာဒုက္ခအနတ္တလို့ရှုရင်ဝိပဿနာကျိုက်တယ်လို့သုံးတက်သွားတာပေါ့အရင်ကဆိုရင်ဒါနပဲအဲကြောင့်သင်ပါလို့ပြောတာလူတွေကအချိန်မရှိဘူးတဲ့အဲ့လိုနဲ့ပဲနေခဲ့တာအသက်ဘယ်လောက်ရှိလာပြီလဲအဲ့လိုနဲ့နေခဲ့တာအချိန်နဲ့ဘယ်လောက်ကုန်သွားခဲ့ပြီလဲအခုတည်းအချိန်မရှိဘူးပြောနေတော့မယ်အဲ့ဒါကြောင့်ကိုဘွားကိုတန်ဖိုးမြင့်တင်ခြင်းနဲ့ဆိုရင်ထားမြင်စမှန်နေမန်နေဆိုပိုက်ဆံပြောတာမဟုတ် value တန်ဖိုးကိုပြောတာအချိန်ကသိတန်ဖိုးရှိတယ်အခုကြည့်လေလောက်ထားတဲ့ကုသိုလ်ပြန်ဆင်ခြင်းတော့အချိန်နဲ့အမျှကုသိုလ်တိုးနေတာလေဒါကုသိုလ်တိုးတဲ့ခံပြောလို့သိဝန်သားအနေနဲ့နောက်ထပ်လောက်မှာလောပိတာကုသိုလ်ကိုစိတ်မထားတိုင်အကုသိုလ်ဖြစ်တော့တတ်တယ်ဆိုတာကဒါကထပ်ပြပေးတယ်အခုကကုသိုလ်ဖြစ်ပုံပြောနေတာနော်အဲ့ဒါမို့တကယ်သာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ပေါ့နော်လောပိတာကုသိုလ်ဟာဘယ်တော့မှဆုံးရှုံးတယ်ဆိုမရှိဘူးကုသိုလ်ကရောသွားစရာအကြောင်းလည်းမရှိဘူးခက်တာကကုသိုလ်ကမမြဲဘူးထင်တဲ့ပုဂ္ဂိုလ်တွေပေါ့နော်ကုသိုလ်ထက်လုပ်တယ်လှုပ်လိုက်မေးလိုက်ဆိုတော့မေးလို့လုပ်တယ်လှုပ်လို့မေးတယ်မေးလဲနေတာအခုကြည့်ပြန်တွေးပါပြန်ဆင်ခြင်ပါပြန်တွေးပါပြန်ဆင်ခြင်ပါနောက်ထပ်တစ်ခုကြံသေးတယ်စေတောပရိယညာနေနာဒါကုလို့မတော့ဘူးပေါ့နော်စေတောပရိယညာနေနာစေတောပရိယညာဖြေတာပရာစေတဝိဇ္ဇနာပညာပြောတာကုသလစိတ်တသမေကိတ္တကုသလစိတ်တသမေကိတ္တစိတ်တံဇာနံတိတယ်စိတ်တံဇာနံတိဒါကြောင့်ကိုကုသိုလ်မဟုတ်ဘူးသူများကုသိုလ်စေတောပရိယညာနေနာတဲ့ပရာစေတဝိဇ္ဇနာပညာရထားတဲ့ပုဂ္ဂိုလ်တယောက်အနေနဲ့တဲ့ပရာစေတဝိဇ္ဇနာပညာဆိုသူများရဲ့စိတ်ကိုသိတာပေါ့နော်ကုသလစိတ်တသမေကိတ္တကုသိုလ်စိတ်နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ရဲ့စိတ်တံစိတ်ကိုဇာနံတိသိတယ်သူကနေတော့လူတွေကိုကြည့်တဲ့အခါမှာအကုသိုလ်ဖြစ်တဲ့လူကိုသူမကြည့်ဘူးကုသိုလ်စိတ်ဖြစ်တဲ့လူကိုကြည့်လိုက်တယ်သူ
သူကြည့်တာကကုသိုလ်စိတ်ဖြစ်တယ်လို့ကြည့်တဲ့အတွက်သူကဘာဖြစ်လဲကုသိုလ်ပြန်ဖြစ်တယ်ကံကြည့်နော်အဘိညာဉ်ရတဲ့ပုဂ္ဂိုလ်ဟုတ်ပြီဦးဇင်းတို့အဘိညာဉ်မရဘူးဦးဇင်းတို့အဘိညာဉ်မရဘူးဒါကြောင့်ဒါစေတဝိရိယဉာဏ်နေနဲ့ဦးဇင်းတို့လို့မဟုတ်တော့ဘူးဒါပေမဲ့ဦးဇင်းမျက်စိရှိတယ်နားရှိတယ်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်မမြင်ဘူးလားကုသိုလ်ရဲ့တန်ကိုမချဘူးလားမေးကြည့်ပါလားကုသိုလ်လုပ်တဲ့ဆိုဒါနလုပ်တဲ့ပုဂ္ဂိုလ်လည်းဦးဇင်းတို့ကုသိုလ်လုပ်တယ်လို့ဦးဇင်းတို့ပြောလို့ရတယ်ကုသိုလ်ဖြစ်နေပြောတာမဟုတ်ဘူးနော်ဒီမှာကျတော့ကုသလစိတ်ဓာတ်တမင်ခိတ္တကုသိုလ်စိတ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တဲ့ပြီးမှာပေါ့သူကတော့ပရစိတ္တဝိဇ္ဇနာမင်းကြီးရှိတာကိုအဲဦးဇင်းတို့ပရစိတ္တဝိဇ္ဇနာမင်းကြီးမရှိဘူးလေကုသိုလ်စိတ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဦးဇင်းမမြင်နိုင်ဘူးဒါပေမဲ့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တော့ဦးဇင်းမြင်နိုင်တယ်အဲ့ဆိုရင်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကြည့်တော့ဘာဖြစ်မလဲကုသိုလ်စိတ်ငွေတိလိုက်ယူတဲ့ပုဂ္ဂိုလ်အလကားပါကွာဟန်လောက်တာပါစလူမိုက်ပဲလေဆဲနေစကူနေရလေဘာမလုပ်နဲ့ကုသိုလ်စိတ်ငွေတဲ့သူများလုပ်တဲ့ကုသိုလ်ကိုကုသိုလ်ပြပြောင်းလဲတာခုပရစိတ္တဝိဇ္ဇနာပင်ကြီးတမလည်းဒီတိုင်းပဲလေသူကကုသိုလ်လုပ်နေတာမှမဟုတ်တာသူရဲ့စိတ်နဲ့သူရဲ့စိတ်ကိုကြည့်တဲ့အခါမှာကုသိုလ်စိတ်ကိုကြည့်တဲ့အတွက်ဘာဖြစ်လဲကုသိုလ်ပြန်ဖြစ်တာနော်အဲ့ဒါယံဓမ္မံအာရဗ္ဗယေဓမ္မဩပိစံတိစေတစေတကဓမ္မတေဓမ္မတေတံဓမ္မနံအာရမဏပိစိနာပိစယောဆိုတဲ့စကားလုံးကို definition ဖွင့်တာအချင်းချုံးမဲ့ဆိုရင်ကုသိုလ်ကဒါနရှိတယ်ပြီးတော့သီလရှိတယ်ဟုတ်ပြီနော်ခုနပြောတဲ့ထဲမှာဒါနသီလတက်တက်မဟုတ်ဘူးဝိပဿနာပါတယ်ဝိပဿနာပါတယ်ပြီးတော့သမထကပရစိတ်တဝိဇ္ဇနာပဲညဒါကုသိုလ်ပဲကုသိုလ်ဖြစ်ခြင်းဒါနကိုပြန်ပြေးပါသီလကိုပြန်ပြေးပါဝိပဿနာဖြစ်အောင်လုပ်ပါသူများကုသိုလ်တာကိုကိုယ်ကနေတော့ကုသိုလ်ဖြစ်အောင်ပြေးပါအဲ့ဒါကုသိုလ်ကကုသိုလ်ပြန်ဖြစ်တာပဲဘယ်သူမှပြောစမ်းမလို့သူကသူဟန်လုပ်ပြီးဖျားတဲ့တယ်ပြောသူဟန်လုပ်တာကိုကိုသိပြီးသားအဲ့ဟန်လုပ်တာနဲ့ဖျားတဲ့တာကိုသွားမတွဲပါနဲ့ဖျားတဲ့တာကိုပဲကုသိုလ်အနေနဲ့မြင်ပေးပါဟန်လုပ်တာအကုသိုလ်နဲ့မြင်ပေးပါဒါဦးဇင်းတော်ကအဲ့လိုမဟုတ်ဘူးဟန်လုပ်တာကိုဖျားတဲ့တဲ့ပုံမှာသွားတိလိုက်တော့အကုသိုလ်စိတ်ပြန်ဖြစ်သွားတာမှန်တယ်လေလောကမှာဦးဇင်းဗမာနိုင်ငံမှာအများကြီးပဲလေဖျားတဲ့ကြတာဘာစိတ်နဲ့တက်တယ်မတက်တယ်ဒါကိုလို့မဟုတ်ဘူးဒါပေမဲ့ကိုအကုသိုလ်ဖြစ်မခံဘူးပြောတာအဲ့ဆိုရင်ဟန်လုပ်တာကိုအကုသိုလ်အနေနဲ့ထားလိုက်ကုသိုလ်လုပ်တာကုသိုလ်အနေနဲ့ထားလိုက်ပေါ့ဖျားတဲ့တာကောင်းလိုက်တာသူဘာမြဲခြင်းလို့ညာမြဲခြင်းကိုလို့မဟုတ်ဘူးကိုကကြော်ပြီးသွားလို့ရင်အာယုံကိုကြော်တာဖြစ်တဲ့တွေ့ကုသိုလ်ကနေတော့အကုသိုလ်ဖြစ်သွားတတ်တယ်တဲ့အဲဆိုကုသိုလ်နဲ့အကုသိုလ်ဖြစ်တာရှိလားဆိုရှိတယ်ကုသလဓမ္မောအကုသလဓမ္မံတာလေဒီနေ့ပြီးပါမလားတနေ့ကိုနည်းနည်းသွားမှလည်းတူတယ်မြန်သွားလို့ရှိရင်နည်းနည်းလေးရှောင်တတ်တယ်ကြံသေးတယ်ကုသိုလ်လုပ်တိုင်းကုသိုလ်ဖြစ်ခြင်းမှဖြစ်တာမျိုးအဲကြောင့်စိတ်ချမှန်ဖို့လိုတယ်အတွေးမှန်ဖို့လိုတယ်အဲကြောင့်မြတ်စွာဘုရားနေတော့မဂ္ဂင်၈ပါးမှာသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပရှင်းပြောထားတာမဟုတ်အသိမှန်မှတွေးမှန်တယ်အသိမမှန်တွေးမမှန်ဘူးတဲ့ဒါကြောင့်မို့ကုသိုလ်လုပ်ခဲ့တာမှန်ပေမဲ့ကုသိုလ်တွေးတိုင်းကုသိုလ်ဖြစ်ခြင်းမှဖြစ်တာမျိုးရှင်ပြဟုတ်လို့လားဟုတ်တယ်နော်အဲ့ဟုတ်တာကြီးကိုသက်သေပြဖို့အတွက်ကြည့်လိုက်တာမလဲဘူးစာရအများကြီးခြံသေးတယ်ဖြတ်ပြီးပြောလို့လည်းမဖြစ်ဘူးခြံခဲ့လို့လည်းမရဘူးဆိုတော့အကုန်ပြောရမှာဟုတ်ပြောမယ်ဆိုတော့ပြောလို့မပြီးနိုင်ဘူးမပြီးနိုင်တော့ပြီးတာမပြောရမှာပေါ့နော်ဟုတ်တယ်လေအချိန်နဲ့ပြောရတာဟုတ်ဒါဆိုရင်လူတိုင်းမှာပုထုဇဉ်ဖြစ်ပေမဲ့လို့အရိယဆန်သွားလို့ရတဲ့ခြင်းတွေရှိပါတယ်အရိယရဲ့ဘဝကိုကြည့်လိုက်လေလူဖြစ်မယ်နတ်ဖြစ်မယ်ပြမဖြစ်မယ်ပြီးတော့ယဟန္တာဖြစ်မှနိဗ္ဗာန်ရောက်မှာလေဗျာယဟန္တာကိုခဏထားလိုက်အောင်ကိုကနိဗ္ဗာန်ရောက်မှထက်မှနိဗ္ဗာန်ရောက်မှထက်မှမပါသေးဘူးလေလူဖြစ်နိုင်တယ်နတ်ဖြစ်နိုင်တယ်ပြမဖြစ်နိုင်တယ်လေအဲ့ဆိုရင်လူဖြစ်ခြင်းနတ်ဖြစ်ခြင်းပြမဖြစ်ခြင်းတဲ့ဆိုရင်လောဘိဒဒါနကိုလည်းပြန်တွေးနိုင်အောင်ကြိုးစားပါ
စောတိမိသားသီလကိုလည်းပဲပြန်တွေးနိုင်အောင်ကြိုးစားပါသီလမှာ2မျိုး5ပါးသီလ10ပါးသီလပြီးတော့ပုပ္ပေတုစေနာလေးဆိုတဲ့တန်ဘယ်ဟာကိုဘာမှမသိဘူးကုသိုလ်လုပ်ခဲ့တာတော့ကုသိုလ်လုပ်ခဲ့မှသိတယ်တိတိကျပြောလို့မရဆိုရင်ထက်လိုက်ဒါကကုသိုလ်လုပ်ခဲ့တာပဲဒါနသီလတွေတွေးနေတယ်ကုသိုလ်လုပ်ခဲ့တာပဲပေါင်းပြီးတွေးလိုက်ဒါလည်းကုသိုလ်ဖြစ်တာပဲဒီတဲ့ပိုပြီးမြင့်ကျင်တယ်ဆိုရင်တဲ့ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်လေမျက်မှမမြဲတာအဲ့ဆိုရင်လောက်ခဲ့တဲ့ကုသိုလ်တွေကိုပြန်တွေ့တဲ့အခါမှာဩကုသိုလ်ကလည်းမမြဲပါလားရှင်ပြရဲ့အဲ့လိုမမြဲပါလားတွေးယုံနဲ့ပြီးတော့ဝိပဿနာဖြစ်ရောလားတချို့မျိုးမှာမှန်တာပေါ့တမတနာဉာဏ်နဲ့ဒဲကြည့်မဲ့ဆိုရင်ဒါဝိပဿနာပြောတာလေဝိပဿနာဖြစ်အောင်ဆင်ခြင်ခိုင်းနေတာအဲ့လိုရှင်ပြရဲ့ဝိပဿနာဖြစ်မှမဖြစ်တာမဆင်ခြင်ဘူးဘယ်တော့မှဝိပဿနာဖြစ်လာမှာမဟုတ်အနေစာနေနဲ့တွေးတာများလာရင်မြင်တယ်များကြားတယ်များအော်တို့အနေစာထင်တာလေအဲ့ဒါကြောင့်တရားကျင့်မဲ့ပုံကိုယ်တွေကိုဝိသုဒ္ဓိမမှာတက်ပြောထားတာရှိတယ်ပထမဆုံးပါဇက်နဲ့ practice လုပ်ခိုင်းတယ်လေ့ကျင့်ပါစိုးရအောင်လေ့ကျင့်ပါဒါဆိုရင်အနေစာဒုက္ခလေ့ကျင့်ခိုင်းအတုဝလေ့ကျင့်ခိုင်းကြာရင်ဘာဖြစ်သွားလဲပါဇက်ရုပ်ဆံမလို့နဲ့စိတ်ကလို့သိသွားတာဒီတိုင်းပဲလောက်ခဲ့တဲ့ကုသိုလ်တွေပေါ့နော်နေစာပဲလုံးနေတဲ့မြတ်ကုသိုလ်အနေစာလို့ပဲတွေးနေကြာဘာဖြစ်လာလဲကုသိုလ်လုပ်တိုင်းအနေစာထင်တာကုသိုလ်လုပ်တိုင်းဒုက္ခထင်တာလေကုသိုလ်လုပ်တိုင်းအနတ္တထင်တာလေဒါပေမဲ့အနေစာရှုပြီးတော့ဒုက္ခမထင်ဘူးနော်အနတ္တမထင်ဘူးအနေစာရှုရင်အနေစာထင်တယ်ဒုက္ခရှုရင်ဒုက္ခထင်တယ်အနတ္တရှုရင်အနတ္တထင်တယ်ဥစ္စာတို့ဒီဗိဓမာမဆိုရင်ပြောထားတာရှိတယ်မဲ့3မျိုးဖို့3မျိုးနေစာရှုရင်နေစာနဲ့ပတ်သက်တဲ့မဲ့ဖို့ကလည်းနေစာနဲ့ပတ်သက်တဲ့ဖို့ဒါကြောင့်အာနိမိတအပနိဒသူပြောပြီးသားအဲ့ဒါကိစ္စမရှိဘူးပါမဲ့ရမဲ့ရပြီးပြီအဲ့တလုံးတော့မှတ်ပါနေစာလို့မှတ်ဒုက္ခလို့တော့မမှတ်နဲ့ဘာဖြစ်လို့လဲကုသိုလ်လုပ်ပြီးဒုက္ခလို့မှတ်ရင်ဒါကြလူရဲ့လက်မခံဘူးဟောဒါဒုက္ခလို့တာမှမဟုတ်တာဒါကောင်းတာလို့တာပဲလေအဲ့လိုတွေးမှဆိုလို့တကယ်တော့ကိုထင်တယ်လို့မဖြစ်တဲ့အတွက်ဒုက္ခဆိုတဲ့အိဗယ်ကိုပြောတာပါလူတွေပြောသလိုဒုက္ခနာတာကျင်တာကြိုက်တာခဲတာပြောတာမဟုတ်ပါဘူးနာတာကျင်တာကြိုက်တာခဲတာကြတော့ဒုက္ခလို့သူကသုံးပါတယ်အဲကြောင့်နေစာလိုပဲမှတ်ဘာပဲလုပ်လိုက်ကုသလုံးမယ်ဆိုပါစို့ဒီဆွန့်ချက်မယ်ဆိုရင်လည်းပဲဟိုအလေးတရားလေးလှိမှာပဲလေနေစာမှတ်နေပေါ့အဲဆိုနေထိုင်နေကုသဝရနေတယ်အဲဆိုရင်ကုသဝကုသဖြစ်စေတယ်အနေပန်ကျရင်ကုသဝအကုသဖြစ်တာပေါ့နော်ဒီနေ့နည်းနည်းစောမှာပေါ့အဲဆိုကြည့်လိုက်တယ်ဒီမှာကွန်ပျူတာတစ်လုံးဖွင့်ထားတာလေဦးဇင်းကလုံးမရဘူးဘယ်ကနေရမှာတော့ပညာဝရလုံးမရဘူးဖွင့်ထားတယ်ကြည့်လိုက်တာနဲတာမဟုတ်တပြင်းကြီးပါဠိတပြင်းကြီးတယ်ရေးတာနဲ့ရှင်းတာနဲ့ဆိုရင်ပြီးမှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်ဒီနေ့ကဒီလောက်တော့ရမယ်ဒါဆိုရင်အာရမဏဆိုတဲ့အတိုင်းတွေးတဲ့အခါမှာကုသိုလ်လောက်တာကိုကုသိုလ်ဖြစ်အောင်ပဲတွေးပါဘာဖြစ်လို့ဒါပြောဆိုကုသိုလ်လုပ်ပြီးအကုသိုလ်ဖြစ်အောင်တွေးတဲ့လူတွေရှိနေလို့အဲ့ဒါမနေ့ကကြရင်ကုသိုလ်လုပ်ပြီးတော့အကုသိုလ်ဖြစ်အောင်တွေးတဲ့လူအကြောင်းပြောမှာဒီနေ့ကကုသိုလ်လုပ်ပြီးအတွေးမှန်တဲ့ပုံကိုယ်ကိုကုသိုလ်ဖြစ်တဲ့အကြောင်းပြောသွားတာကောင်းတာလုပ်ထားတာပဲဗျာကောင်းတာပဲတွေးပေါ့ဘာဖြစ်လို့မကောင်းတာတွေးရမှာလဲနော်ရမယ်နော်ဒါဆိုရင်ကုသိုလ်လုပ်တာကုသိုလ်ဖြစ်အောင်တွေးမယ်ဆိုဘယ်လိုပါလိမ့်ပေါ့မနေ့ကကြရင်ကုသိုလ်လုပ်တဲ့အခါမှာအာကုသိုလ်ဖြစ်တာကိုသိသွားရင်ငါတို့လုပ်တဲ့ကုသိုလ်တွေကိုပြန်တွေးတဲ့အခါတိုင်းမှာအာကုသိုလ်ဖြစ်သလားကုသိုလ်ဖြစ်သလားဆိုတာတိတိကျကျသိသွားလိမ့်မယ်နှစ်ခုရှင်းပြတာ哦ကုသိုလ်လုပ်ကုသိုလ်တွေးကုသိုလ်ဖြစ်သလားညတော့ပြတော့ထင်ကြတာပေါ့နော်ကုသိုလ်တွေးဒါနဲ့ကုသိုလ်ဖြစ်မယ်လို့မဟုတ်ဘူးဗျအာရမဏတတ္တိကအဲ့လိုမရဘူးအဲကြောင့်ကုသိုလ်တွေးတဲ့ကုသိုလ်ဖြစ်ခြင်းမှဖြစ်လိမ့်မယ်အဲဆိုဘာလို့လဲဆိုရင်ကုသိုလ်တွေးလို့အကုသိုလ်ဖြစ်တဲ့ဆိုတာနားလေလာရင်နောက်ဆိုရင်ကုသိုလ်တွေးတဲ့ခါတိုင်းကုသိုလ်ဖြစ်အောင်ပဲတွေးလိမ့်မယ်အကုသိုလ်အဖြစ်မခံဘူးအဲမနေ့ကကြောင့်ဆိုသိပါလိမ့်မယ်နော်ကုသိုလ်လုပ်ပြီးတော့တွေးတာအကုသိုလ်ဖြစ်တယ်ဆိုဖြစ်နိုင်ပါမလားဆိုတာကိုဘုရားရဲ့တရားနဲ့တက်တည်ပြမှာပေါ့နော်ဒါဆိုရင်ဦးဇင်းတို့နေတိုင်းလုပ်ခဲ့တဲ့ဒါနရှိမယ်စောင့်တည်ခဲ့တဲ့သီလရှိမယ်အလကမထားပါနဲ့အကုသိုလ်ဖြစ်မခံခြင်းဘူးဆိုရင်ကုသိုလ်ဖြစ်အောင်ကြိုးစားပြီးနေထိုင်ပါ
လောပိသရပဲပြန်တွေ့လို့ထူးလို့လားလို့မထင်လိုက်ပါနဲ့အာရမဏတတိရှိနေတာဖြစ်တဲ့အတွက်ကုသိုလ်လောပိသကုသိုလ်တွေ့ရင်ကုသိုလ်ဖြစ်တတ်တယ်ဆိုတော့သိတဲ့ပုဂ္ဂိုလ်ကကုသိုလ်ရအောင်ပဲတွေးယူပါလိမ့်မယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရှင်သန်စဉ်ကာလမှာပုထုဇဉ်ဘဝနဲ့သန္တရာကိုလဲနေစဉ်ကာလမှာတစ်အပယ်မကြောက်အောင်ကြိုးစားထုတ်ဖို့လိုအပ်ပါတယ်နှစ်လူနတ်ပြမဖြစ်စေရမယ်သုံးလူချမ်းသာနဲ့ချမ်းသာပြမချမ်းသာဖြစ်ဖို့လိုအပ်တယ်လေးနိဗ္ဗာန်ချမ်းသာတိရှောင်းနှံ့အောင်ကျင့်သုံးဖို့လိုအပ်ပါတယ်အဲဒါကြောင့်တရားချင်းသူတို့စင်များအနေနဲ့မိမိတို့ရဲ့ခန္ဓာကိုယ်မှာပဲဖြစ်ဖြစ်အပြင်မှာရှိတဲ့အရာဝဲဖြစ်ဖြစ်အနေစာဒုက္ခအနတ္တထင်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်သိမြင်ပြီးဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုရားသာသနာစိရံတေထတုဘုရားသာသနာစိရံတေထတုဘုရားသာသနာစိရံတေထတုသာဓုသာဓုသာဓုဒီနေ့တို့ဒီနေ့များအားလုံးကိုချမ်းသာစိတ်ချမ်းသာရပါစေ